मिंगला वाकम्या सियांगे वाकम्या नो सियांगा दिनी नरहम नसा लेगुने ऑगस्ला शिलावाइन डुए मा सियाये मेसुडी डुए चाऊयां साऊयां डुए कंजमा होजराने होजरान जिगो उजुआ योपा बीमा पिये बारे शिलावाइन डुए मा मेसुडी चाऊयां साऊयां डुए ने अदोंटे से में होजरान जिने वो नगाका अभियाने डी वो सियाका जाइटे मेजे पिये बारे कम्या जेजु डी मारे सियारु साबिन होलाई जाया कम्या नमो तदा भगवादो अरहादो दमन दंबो दादा दरना ने नहाऊं आया छाऊसा छिपुने म्यामातक ने ठाऊं दोंग या छिसा छापुने वागाऊंला अड़वा होजरा क्रिने नहाऊं नसा लेगुने ओगसला शिलावाई डुआ तलाजा होजरा ने छाऊं साऊं अड़वा पिबारे इला अड़वा मा ले या शिला नहाऊं नसा लेगुने तनेंगुने निहा वाजु लापुने पिबी याजा निले पिबारे सकूया शिला नराउ नसली टनेला निहा वाकाऊ लाभी नी पिबारे प्यान्योभी वामे ले या शिला नराउ नसली टनेगुनी निहा वाजु लागुनी नी पिबी याजा पिबारे सकूया शिला नराउ नसली कुने टनेला निहा वाकाऊ लाभी नी पिबारे इला अट्वें नगाकाऊ मियाउ यातु ले बारे थोडू वंगा अशिया जोगा अनाउ या अमीगा टाउ यातु अदिदि टिशी नी जारे राजाओं से आया मैं सुई थी नन्हे नगा मलेशाने सुरे टाइम शीतोंले मबे काऊ जीतोंले मलोए काऊ सुरे टाइम में मैं सुई रोने ने निया टाइम ओ ए चमी अभी आऊं सुई नन्हे नगा मलेशाने सुरे टाइम अभी आऊं सुई कई साली थी माँ मैं सुई रोने ने दिया ली थी वो बियुसाई तड़िचासिंचे लो सांबी वो लो अच्छा अशिया जोगा अनाउया अमीगा टाउन या दो अधिदी दिशी निभारे जमाए ने ने दिला शिलावाई डे मा अटूट भें कलिंगे म्या अदर्शन ने आउ कलिंगे म्या जमाए ने पता लुसिए मेसुए मीबा म्या ने निगारो मेसुए ये ताद मीडियो अटूट भी उसाइड दे मारे अटूट भें जमाए ने पता लारे का तुई दू तुई डा शिडु म्या तरीठा तमं ठा पोमो कयूसाई तरीठा देनो ला पिबारे कम्या थोडू वे मेसुम्या अत्याच्छाउसे ने अत्या अत्याची अत्याजीरो मेसुम्या ने दिला अभिमासुए जयाजाऊ ने पिनाई मारे खातो महो डूजे ने पता तो यालीली पिटा डे अड़वा दिला अभिमा तरीठा सिंजन देनो ला पिबारे इला अभिमा चिलावाई अभिमा होजरांजुए เอ็งวิมุสัยยาลงงามยาลัมมุสัยยาลงงามยาอัตเถอเลสัยยาลงงามยาอัลลาโกงอัลลาบายยาลงงามยาสันสีสีสาสับสีสาโดไซบิวตินามุสัยยาลงงานีปูมูทองกาตูดะตับปิโดตูเชลุซองตินโดลาผิดเดอนุปัญญาลงงามยาลูอะมยาสัสสะลุยาโดอลุมยาอภเวสีอะเตนพ้วนเนลุวาโดอลุมยาอะตุทะพิงบัจีบะบุเบเรนเบราสันจันเตยุซอง อาศัยเดอนุปัญญาตะเพนทุกขุมะเนสายเนอะยาริโอโมโตตะทรงกาไนโดละผิดบาเดชุยซีอเนงเออะจะปะตุยောက်ชิไนมาเดอีละอะตวินคยีตวาสัญญาเกษามะจองผิดสีสัตตวยีสัญญาเกษามะจองผิดสีมะเทมะเพงวยกုံจี้จะมะยาตะตอละงวยมะเมยตอละผิดตะบาเดลุงเหมยอาชิยีมาโรอะจองเมียวๆจองอะสะอะตวยเป็ดตามิวตะยองเนตะยองตะอู ชิดุยีซาเมียตะโบธรรมไตส่ายมุเป็ดเซยะเซจินมุคว้ยควายาจินมุจုံมาตับบาเดมิมิเยผู้ซาบัดอโปมาลุงเหมียโหอาชีเนี่ยปะตัดပြီးတော့အเจ้าညမျိုးစုံကြောင့်ငွေကြီးအကုန်ကြားများရတတ်ပါတယ်ချစ်သူยีซาမရှိသူများအနေနဲ့စုပ်ကောလက်ကောဝင်တက်တဖြင့်မိတ်ဆွေတို့အနေနဲ့ยีซาလဲရအိမ်ဆောင်လဲကြဖြစ်တတ်တော့ကြောင့်အဲစုပ်ကောလက်ကောဝင်လို့တဲ့မိတ်ဆွေများကတော့မိတ်ဆွေတို့ရဲ့အချီးမှာတတိပြုစရာမလိုပဲအဲ ဆုပ်ဘဲဝင်ကျင်တဲ့လက်ဘဲမဝင်ခြင်းဘူးရီးစားဘဲရကျင်တဲ့အိမ်တော်မကျခြင်းဘူးဆိုတဲ့မိတ်ဆွေများအနေနဲ့ကတော့တတိထားစင်ကျင်တင့်တော့လာဖြစ်ပါတယ်။ဤလအတွင်းမှာငွေကြီးဆိုင်ရာကိစ္စရမြပြုတ်လို့ရမှာအရာရာကိုမိမိကိုယ်တိုင်ဥဆောင်ပြုတ်လို့တင်ပြီးညီကိုကတော့ညီကိုစဘာကတော့ပေါက်စေးဆိုတဲ့အတိုင်းပြုတ်လို့တာကအကောင်းဆုံးဖြစ်ပါမယ်။အထူးသဖြင့်ငွေကြီးနဲ့ပတ်သက်ရင်စာချုပ
ခတ်မသိဖြစ်ပွားမှုတွေကြုံရတတ်တဲ့အတွက်တော့ငွေကြီးမှာတော့တတိထားဆင်ခြင်းအာမနာတန်းလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်ခင်ဗျာ။အိန်အောင်ရှင်မြတ်ဖို့ဤလအတွင်းမှာအိန်အောင်ဘတ်ရဲ့အရှင်မပြေမှုများကြောင့်အိန်အောင်ဘတ်ရဲ့
ကိုကဒါဆိုရင်အိမ်နောက်ဘက်ကဟိုကဆိုပြီး light အပြိုင်ဆိုင်လေးတွေဖြစ်ရတာမျိုးမိမိအိမ်နောက်ဘက်ရဲ့ကျမ်းမာရေးညံ့ခြင်းများကြောင့်အနှဲငယ်စိတ်ပန်းလူပန်းဖြစ်ရတော့လာဖြစ်ပါတယ်။ငွေကဝေးกว่าနေသူများအဆက်အသွယ်ပြတ်နေတော့အိမ်နောက်ရှင်များအဖို့ပြန်လဲအဆက်အသွယ်ရခြင်းတည်ငောင်းကြာရတတ်ပါတယ်။ငွေကယုတ်ကလနာကိစ္စအမှုကိစ္စအမွေကိစ္စဖြစ်နေသူများဒီလအတွင်းမှာမိမိကိုယ်တိုင်ဦးစီးဦးဆောင်ပြီးပြုလုပ်ရှင်ဟာကံရဲ့အားနည်းမှုကိုဖြစ်စေတတ်တဲ့အတွက်အဲဒီလိုကိစ္စမျိုးတွေကိုမိတ်ဆွေတို့ရဲ့ဆွေမျိုးသားချင်းတဦးတယောက်ကိုအကူအညီတောင်းပြီးတော့လှုပ်ဆောင်တာကပုံမအောင်မြင်တင့်တော်ချောင်းဆရာကအကြံပေးလိုက်ပါရစေ။ဒီလအတွင်းမှာချစ်လာပိုင်းအတွင်းမှာဆိုရင်မိတ်ဆွေများအနေနဲ့အဝါရောင်အပန်းရောင်လိမ္မော်ရောင်များများပါတော့အရောင်တွေဟာမိတ်ဆွေတို့အတွက်ကံကောင်းစီပြီးတဲ့အခါ0ကဏန်း5ကဏန်း8ကဏန်း3ညာကဏန်း5ကဏန်း6ကဏန်းတွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမွန်ပြီးကံကောင်းစီနိုင်ပါတယ်။အရေးကြီးသောကိစ္စများကိုဩဂတ်လအင်္ဂလိပ်လိုပဲပြောပါမယ်။ဩဂတ်6ရက်9ရက်23ရက်နေ့ဒီမှာချင်းစုပြုမှုဆောင်ရွက်ပါခင်ဗျာ။အိမ်ဆောက်ပနတ်ရရေတွင်းတူလို့တော့မိတ်ဆွေများအနေနဲ့ဩဂတ်လ14ရက်20ရက်23ရက်အင်္ဂလိပ်လိုပါအိမ်ဆောက်ပနတ်ရရေတွင်းတူလို့သူများချစ်လာပိုင်း14ရက်20ရက်23ရက်နေ့ဒီမှာလှုပ်ဆောင်လို့ကောင်းပါတယ်။ရှင်ပြုယဟန်ခန့်အိမ်ထက်မင်္ဂလာပြုလုပ်လို့သူများချစ်လာပိုင်းအင်္ဂလိပ်လိုတရက်နေ့6ရက်နေ့21ရက်နေ့တွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမွန်ပြီးတော့ပြုလုပ်လို့ရပါတယ်။အိမ်အောင်ပြုစစ်ဆက်လက်ထက်မင်္ဂလာပြုလုပ်လို့သူများအနေနဲ့ကတော့ဆရာခဝါတွင်းကြီးမို့လို့ခြေထုံးလဲမပဲကောင်းဈေးသုံးလဲမလွယ်ကောင်းဆိုတဲ့အတိုင်းဗုဒ္ဓဘာသာထွန်းကားတဲ့အတိုင်းပြည်မှာတော့ဆရာအနေနဲ့ဝါတွင်းကြီးဆိုတော့မင်္ဂလာရက်လေးတော့ရှောင်ပါရစေခင်ဗျာ။ထို့အတူပဲမိတ်ဆွေတို့အနေနဲ့ဒီလအတော်နဲ့မှဆိုလို့ရှိရင်အဆောင်ပြုလုပ်လို့သူများမိတ်ဆွေတို့အနေနဲ့ဒီလအတွင်းမှာ၈လပိုင်းမှာအဆက်ဆက်အရရအဆောင်အနေနဲ့ပြုလုပ်လို့ရှိရင်ကြာစာပရိနံအသားတွေနဲ့ဆွနာလို့ပေါ့နန်တူယုတ်လေးတွေထူဆောင်မှာဥပမာဗလောက်သားနဲ့ဗဒုံးယုတ်လောက်တာမျိုးအဲမကြီးသားနဲ့မင်းခေါင်ယုတ်လောက်တာမျိုးပေါက်သားနဲ့တော့ဒီလိုအဆရှိတဲ့နန်တူသားလေးတွေနဲ့နန်တူယုတ်လေးတွေထူလောက်ပါကအရန်ကိုစွန့်ပြီးထိရောက်စီပါလိမ့်မယ်ခင်ဗျာအတိတ်ကြောင့်ဝင်လို့သူများအခက်အခဲအကြက်အတဲတွေကနေလွတ်မြောက်ခြင်းနဲ့မိတ်ဆွေများငကူကပါလို့လို့အစင်မပြေဖြစ်နေသူများဖြစ်စေမိတ်ဆွေတို့ရဲ့ကြီးမားသောလူအင်စံနာများကိုအောင်မြင်စေရန်အတွက်ဆိုရင်ယတိဤဥခန္ဒီရဲ့ဒနာတိတ်ထုလို့ခေါ်သောဂုံတော်ကိုအ ਨੇ ဆုံးတော့ဝင်နိုင်လို့ရှိရင်တနေ့ကိုအခောက်တထောင်ရွတ်ဆိုပြီးပူဇော်ပါကမိတ်ဆွေတို့ရဲ့ကဟာတိုးတက်ပြီးတော့ငွေကြီးအခအခဲဟာဟတ်ဆောင်ဆိုပြီးတော့ဝိဆာမတယ်လို့ဒိဋ္ဌာအိတ်ထဲရောက်ရှိလာတဲ့ကဲ့သို့စွမ်းမှာအတေကြပဲဖြစ်တယ်ဇာငယ်နေနဲ့ဒီရက်ချစ်လာပိုင်းအတွက်ဆရာကစကားလက်ဆောင်လေးပေးခြင်းပါတယ်။ပုံမှန်ဆိုဆရာကလာတိုင်းစကားလက်ဆောင်ပေးလေးရှိတာပေါ့။သို့တော့ဒီချစ်လာပိုင်းအတွင်းမှာဆရာကဆရာရဲ့တဒနာလေးတစ်ခုကိုဆရာစကားလက်ဆောင်ပေးခြင်းပါတယ်။ဆရာတို့ဆရာငယ်ခံယူထားတဲ့ဘဝဆိုတဲ့အတိတ်ပဲလေးကိုပဲဆရာကစကားလက်ဆောင်ပေးခြင်းပါတယ်။မိတ်ဆွေတဲ့အနေနဲ့ဘဝမှာအမှန်တရားတွေကိုပဲလိုက်လံရှာဖွေနေတော့မဲလားမောပါတယ်ဗျာ။အမှန်တရားတွေကိုပဲလုပ်နေအမှားတွေကိုမလုပ်ဘူးဆိုပြီးတော့ထိမ့်သိမ်းစောင့်ချောက်ပြုပြင်နေတော့လားဒါဆိုရင်ပြင်ပန်းပါတယ်ကိုကိုကိုနှိမ့်ဆက်ရာရောက်ပါတယ်ဘဝမှာအမှန်တရားတွေအမှားတွေအခက်အခဲတွေဆိုတာထပ်ကိုဘဝမှာမိမိလုံနိုင်သမျှအရာအားလုံးအကောင်းဆုံးဖြစ်အောင်အတတ်နိုင်ဆုံးသူတစ်ပြင်အမှားတွေကိုနည်းနိုင်သမျှနည်းအောင်လုံးဝရှောင်မှမပြောဘူးဘဝဆိုတာအမှားတွေကိုတိရောတိရမယ်မချောင်နိုင်သေးရင်လှုပ်ပါနဲနိုင်ကြမြနဲအောင်ဒီကနေ့ငါးချက်လှုပ်နိုင်တယ်လှုပ်နေတယ်ဆိုရင်တစ်ချက်လောက်ကိုချောင်နိုင်ရင်ချောင်လိုက်ပေါ့ထို့တူပဲတစ်ချက်တစ်ချက်ချောင်ရင်ရနေနှစ်ချက်ချောင်ရင်နဲနိုင်ကြမြနဲအောင်လှုပ်ဆောင်တာဟာဘဝဖြစ်ပါတယ်ဘဝဆိုတာမမားသောရှိနေမတည်သောစိတ်သမားဆိုတာမရှိဘူးဒါကြောင့်မိတ်ဆွေအနေနဲ့အမားတွေကိုလုံးမိတိုင်းနောင်တရနိုင်မယ်ဆိုရင်ဘယ်တော့အခါမှအမှန်တရားအတွက်ကိုမိတ်ဆွေပြုလို့ရမှာကြောက်ရွံ့နေုံဖြစ်ပါလိမ့်မယ်ဒါကြောင့်ဘဝဆိုတဲ့ရှင်သန်ခြင်းလေးမှာအမားတွေကိုအတတ်နိုင်ဆုံးနည်းအောင်လုပ်တာဟာအမားတွေရဲ့စံကျင်ဘက်မှာအမှန်တရားတွေရှိကြောင်းဆရာကပြောရင်းနဲ့ဆရာရဲ့မိတ်ဆွေတွေဒီရက်၈လပိုင်းအတွင်းမှာဩဂတ်လအတွင်းမှာအဆက်ဆက်အရာရာယရနာစိန်ကြောက်ဇေတောက်တိုင်းကစားနိုင်ပြီးတဲ့အခါမိတ်ဆွေတို့ရဲ့ကံဒီတိုးတက်ကောင်းမွန်ပြီးတော့အောင်မြင်ခြင်းအဖျားဖျားလေးပြီးတိုးတက်ပိုင်ဆိုင်လို့တက်နေတကူလက်ဝေပြုတ်ပဲသူစီးစိန်ဥစ္စာတွေတိုးဝအောင်မြင်ကြပါစေ